နုပညာမူကောင်းဝင်ပြည်သက်များအားလုံးပဲမင်္ဂလာပါခင်ဗျာပြည်သက်များအခုရှုစားကြရမှာကတော့ဒရိုက်တာညိုမင်းလေးရှိုက်ကူတောင်းမဲ့မေထုံရဟာတီပွားဆိုရဲရုပ်ရှင်ဇာတ်ကားကြီးအတွက်ကရော်ဘဲပြည်ပွဲနဲ့စာနယ်ဇင်းမိတ်ဆက်ပွဲအခမ်းအနားပဲဖြစ်ပါတယ်ဒီဇာတ်ကားထဲမှာဆိုလို့ရှိရင်တော့တရုတ်ဆောင်များအနေနဲ့အောက်ကမိမောင်းငင်းညံ့ကျော်အေးမြတ်သူနဲ့အခြားတရုတ်ဆောင်များစွာပါဝင်ထားကြတယ်လ
ကျွန်တော်အခုချိန်ထိကိုအိမ်ဆိုင်ရင်းမှာဆိုတော့ပရိသတ်စိတ်ဝင်စားမှုအများဆုံးကလည်းဖြစ်ခဲ့တယ်။ကျွန်တော်မှာဘလို့ပရိသတ်စီရနေရွေးဝေဖန်မှုအများဆုံးကြုံရရတာလည်းဖြစ်တယ်။ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်အဓိကပြောချင်တာကတော့ယုံတင်တဲ့အထိစောင့်ကြည့်ပေးပါလို့ပဲပြောချင်ပါတယ်။ဘလို့ပဲဖြစ်ဖြစ်ဂေးဆိုတဲ့လူရန်စားကိုခွဲခြားပြီးတော့မဆက်ဆံဖို့လူသားတယောက်ကိုလူသားတယောက်လို
Okay, jono new binya alau de jalai da sini kue lau si. Jono America mah jang tua tua me supiyo jalai da bo. Jono homa ni ni aro konenen ni basi ro me. Ho, ayan ayan ni asal lepiat ro bo. Aku mah da sini kue jama pertama zon binya pide jepsin kai bo. Okay, jono mah nai binya di kai bo ka jono ni mau. Wah, tercah me nadi aku ni terah bo no. จังๆๆไม่ย้ายผิดตาเนี่ยลงแก่ตรงงาแยกก็มาซาติอ่ะซาติเนี่ยย้ายมะล้าဆိုอีลาเมียสักแล้วเปียเปียสักก็เลยตลอดก้าวเนี่ยจนเราโกไรเลยใส่ဝင်ซ่าเลยพี่แล้วดีกะประมาณอย่างตัวยกเสียตะไม้มาเลยดีโลกาไม่ใช่เกดีปะเนาะพี่แล้วเวฟันมูฤาชื่อล่ะไหนเนี่ยแต่แม้จนเราโกไรก็เลยเวฟันมูฤาสิ่งของมูฤาเนี่ยตะเดะหลุซะรอกอันเนี่ยย้ายเมลุเปียไล่ตาปะพี่แล้วดีกะก็เลยตะกาลงที่ต้องเอาเทนเนี่ยตัวละซะเลยละกั่วดิละอายชื่อ ဒီမေးထုံးရသည်ဝါစကားကြီးမှာဒီကအပြင်တော့နေသင့်တဲ့တစ်ဝေဆိုရယ်ကာရက်တာနှစ်ခုပေါ့နော်အဲဒီနေသင့်တဲ့တစ်ဝေကာရက်တာနှစ်ခုတွေကကျွန်တော်နေသင့်ဆိုရယ်ကာရက်တာပါဝင်တယောက်ဆောင်ပါပါကာရက်တာတစ်ခုချပေးလာတဲ့အတိုင်းမှာဟိုဦးကဦးဝင်းထွန်းပေါ့နော်ဦးကမြေရန်ချယ်လန်ဂျ်ပြောပါတယ်လုပ်နိုင်မလားဆိုရယ်ဟာပေါ့အဲ့တော့ကျွန်တော်အနေနဲ့ဒါကိုကာရက်တာတစ်ခုလို့ပဲမြင်ပြ
ကားထဲမှာတော့တိတ်တော်ထူရမှာရှိပါဘူး။ဒီကားတွေကစက်ကောင်ကရိုက်တာနာမည်ကတော့အန်ကက်ကပ်ပေါ့။အဲသူအဲ့နေရာပေါ့နော်။ရှူရှူပါပဲတိတ်ပြီးတော့ဒီထဲမှာတော့စက်ကောင်ကရိုက်တာအနေနဲ့တိတ်ထူချာတော့မရှိပါဘူး။ပြီးတဲ့စိတ်ဝင်စားတဲ့ပါတာပေါ့နော်။ဒီလိုပါပဲဟိုလိုင်းတစ်လိုင်းပေါက်ထွက်လာပြီဆိုရင်တော့ကောင်းတာရောမကောင်းတာရောအဲ့လိုကနည်းနည်းတော့ရှိမှာပဲလေ။အဲ့ဒါတော့ ညမောကောင်ပြည်သက်များအားလုံးပဲမင်္ဂလာပါခင်ဗျာပြည်သက်များအခုဆိုလို့ရှိရင်တော့ flight to the new world ဆိုတဲ့ဓာတ်ပုံပြပွဲအကြောင်းတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီဓာတ်ပုံပြပွဲကိုတော့ Utopia Tower မှာရှိတဲ့ Summit Gallery မှာကျင်းပပြုလုပ်နေတာဖြစ်ပါတယ်ဒီဓာတ်ပုံပြပွဲမှာဆိုလို့ရှိရင်ဝါသနာရှင်ဓာတ်ပုံဆရာ78ဦးတို့ရဲ့လက်ရာတွေကိုပြည်သက်များအားလုံးကတွေ့မြင်ကြရမှာဖြစ်ပါတယ်ဆက်လက်ပြီးတော့ရှုသားကြည့်ပါဦးခင်ဗျာ
Maru Diga Bilubia, Maru Five Program or not, and Angaya Diavare, Sierra Brida, Laga, Lode Pueva, any Buena, but the Biola, Sierra, Laga, Kamet in Viava, now Pamata, Lia, Potti, Fighti, Mount Sierra, Betin Viava, Ayane, but the Bio, Mamma, my Susie Bilupitawa, Diga, Sierra, Ledra Colua, Brahida, Lupa, Edaburo, Elo Chema, Maru, Brahida, and what Sierra Jodo, Sabi, you know, three time Yavana, Sierra Pony, Chi, and the Voja, and they say at the Napomeloma, Sungan Chan, and Matata Pitawa. အမရူအားလုံးကပညာရှင်တွေမဟုတ်ပါဘူးဝါသနာရှင်မှာမိသားစုတွေပဲပေါ့နော်ဖန်အောင်ရန်ကုန်ကနျူထွေးတဲ့မိသားစုတွေပေါ့အဲ့တော့အမရူအားလုံးမဆူဘောင်ပြတာလားကိုယ်စက်လေးချက်ရှိပါတယ်တယောက်ကိုလေးပုံတော့ပြလို့ရပါတယ်အဲ့ဒါကြောင့်အမရူကဆရာတွေကဘာမှမချုပ်ချယ်တာပေါ့အမရူကြိုက်တဲ့ပုံလေးတွေပဲပေါ့နော်အမရူကနေရာအောင်ဒေသအောင်လာကြရင်မောင်နှမလေးဆိုတော့ကိုကြိုက်တဲ့ကိုညူရဲ့ရှုခင်ပုံလေးတွေပေါ
ဒီတပုံလေးတပုံကြောင့်လူများတွေများသဘောကျတာများရှိခဲ့ရင်ပေါ့နော်ဟိုအမတို့တကယ်လူချင်တဲ့လူချင်းများတကယ်လူတဲ့နေရာလေးတို့အပြစ်တာများလေးအဲ့တော့ဒီတပုံလေးဘာလို့ရိုက်လဲဆိုတော့လူများချိတ်လို့ကိုမထမ်းနိုင်အောင်လူများဝိုင်းထမ်းပြီးမယ်ဆိုတော့အမတို့နိုင်ငံလေးကမပြည့်စုံတဲ့နိုင်ငံလေးဆိုတော့အဆင်ပြေသွားမှာပေါ့လေအမတို့ကြိုက်တဲ့စိတ်နှုန်းနဲ့ဆရာလေးကတတ်မှတ်ခွင့်ပေးထားပါတယ်အမတို့ပုံမှာအ
ဒီကပြပွဲပြရဲဆိုတာကမမတို့မိသားစုလေးနှုတ်ထွင်းနေမမတို့ချစ်တဲ့လန်ဆလန်နာပေါ့နော်ဒါပေမဲ့အများကြီးတင်ရွှေရှိပါသေးရဲ့ဆရာလေးရှိတဲ့နေသေးပါ ဒီပြပွဲမှာလည်းအားလုံးလုပ်ဖို့အတွက်အားလုံးစီစဉ်ပေးခဲ့ပါတယ်ဒီ တပုံမှာအမဒီကီပွဲမှာအမခုနှစ်ကတင်ထားပါတယ်အမကြိုက်တဲ့တပုံတွေကလွန်ခဲ့တဲ့၃နှစ်ကရိုက်ထားတဲ့တပုံလည်းပါတယ်အခုညူရမှာမှာရိုက်ထားတဲ့ငပလီမှာရိုက်ထားတဲ့ပုံတွေလည်းပါတယ်ပေါ့နော်နေပြည်တော်ပေါ့အဲ့ဒီလွန်ခဲ့တဲ့၃နှစ်ကဆိုဆီယမ်အရင်လှုပ်ထားတဲ့နေရာအဲ့ဒီကရင်တောင်ပေါ့ကြားတဲ့ကလက်ကလေးပုံလေးတွေအမရိုက်ထားတယ်ဒီအနောက်ခပုံတွေကကြတော့ငပလီမှာညူရရိုက်ထားတယ်ဒီ